ကျွန်တော်တို့ရဲ့ဒီအချိန်ပေးမှုတို့လုံနိုင်စွမ်းတို့ဆိုတာကိုယ့်ရဲ့စိတ်ပေါ်မှာပဲအများကြီးမူတည်တယ်နော်စိတ်ပိုင်းဖြတ်မှုပေါ်မှာအများကြီးမူတည်တယ်နောက်တစ်ခုကလုံနိုင်စွမ်းပေါ်မှာလည်းမူတည်တယ်လုံနိုင်စွမ်းနဲ့အချိန်အဲနော်ဒါတွေတွေးမိသွားလို့ဟုတ်လားအဲ့တော့အခုခုနက live မ join ဖြစ်တာကြာပြီဆိုတာလေးနဲ့ပတ်သက်ပြီးတော့နော်တခါလေးမှာကျွန်တော်တို့ live မ join ဖြစ်တာကြာပြီတော့စာမဖတ်ဖြစ်တာကြာပြီတော့နော်ကြာပြီကြာပြီကြာပြီဆိုတဲ့အရာလေးတွေရှိနေမယ်ကိုယ့်ဘာသာကိုပြန်တွေးကြည့်ကြည့်ကိုယ့်ဘာသာကိုပြန်စဉ်းစားကြည့်ကြည့်နော်ငါကြာပြီကြာပြီဆိုတာနော်ဘာတွေရှိနေပြီလဲအဲ့ဒါလေးကြာပြီဆိုတဲ့အရာလေးတွေဘာလေးတွေရှိလဲကြာပြီဆိုတဲ့အရာလေးနော်ဥပမာဖျားမရှိခိုးဖြစ်တာကြာပြီတို့တရားမထိုင်ဖြစ်တာကြာပြီတို့လေ့ကျင့်ခန်းမလုပ်ဖြစ်တာကြာပြီတို့နော်ကြာပြီဆိုတဲ့အရာတွေတွေးကြည့်နော်မနက်လမ်းထမလျှောက်ဖြစ်တာကြာပြီတို့နော်ကျွန်တော်ဆိုမနက်လမ်းမထောက်ဖြစ်လမ်းထမလျှောက်ဖြစ်တာကြာပြီနော်စကားတွေတောင်လွဲကုန်လမ်းထမလျှောက်ဖြစ်တာကြာပြီဘယ်လောက်တောင်ကြာပြီလဲ10နှစ်ကျော်15နှစ်လောက်တော့ရှိမယ်လို့ထင်တာပဲတော်တော်ကြီးကိုကြာပြီမနက်စောစောကြီးလမ်းထမလျှောက်ဖြစ်တာတော်တော်ကြာပြီအဲအဲ့လိုမျိုးအခုပြောရင်းနဲ့တွေးမိသွားတာကျွန်တော်လည်းဟုတ်တယ်သူများကိုပြောရင်းနဲ့ကိုယ့်ကိုယ်လည်းပြန်ပြီးတော့ check လုပ်ရတယ်နော်ကျွန်တော်ကအမြဲတမ်းအဲ့ဒီလိုပဲစနေတနင်္ဂနွေဘုရားဟုသူများကိုပြောနေရင်ကိုယ့်ကိုယ်လည်းပြန်ပြီးတော့စမ်းစစ်ရနော်သူများကိုတော့ပြောနေတယ်အဲသူများကိုတွေးဖို့ပြောရင်ကိုယ်လည်းလိုက်တွေးရတယ်အဲ့လိုပဲခုနကဒီရမစ်ဆွေတို့ပြောတယ်ကြာပြီဆိုတဲ့အရာလေးပါရှိတယ်လေစဉ်းစားကြည့်ပါလို့ကျွန်တော်ကဗဇက်ကပြောနေမဲ့အဲ့ဒီတပြိုင်နက်ထဲမှာကိုယ်အတွေးရလဲကိုယ့်ဘာသာကိုပြန်သုံးသပ်တယ်ငါကောဘာမလုပ်ဖြစ်တာကြာပြီလေအဲ့လိုမျိုးလေးနော်ဒီတော့ဟုတ်တယ်လမ်းထမလျှောက်ဖြစ်တာကြာပြီတော့အဲ့တော့အခုဒီနေ့တွေးကြည့်ကြည့်ပါငါမလုပ်ဖြစ်တာကြာပြီဆိုတဲ့အရာပါရှိတယ်လေနော်ငါမလုပ်ဖြစ်တာကြာပြီဆိုတဲ့အရာပါရှိတယ်လေချိလိုက်မယ်နော်စာမဖတ်ဖြစ်တာကြာပြီတော့နော် live မကြည့်ဖြစ်တာကြာပြီတော့လေ့ကျင့်ခန်းမလုပ်ဖြစ်တာကြာပြီတော့ခရီးမသွားဖြစ်တာကြာပြီတော့နော်ပတ်စံမဆုဖြစ်တာကြာပြီတော့ချိလိုက်မယ်ဟုတ်တယ်မလားအဲ့ဒီလိုမျိုးလေးကြာပြီကြာပြီဆိုတဲ့အရာလေးတွေဘာလေးရှိသလဲစဉ်းစားကြည့်ဘာကြောင့်မလုပ်ဖြစ်သလဲဘာကြောင့်ကြာသလဲပြန်လုပ်ဖို့အစီအစဉ်မရှိဘူးလားအဲ့ဒါဒီနေ့အဲ့ဒါသုံးသပ်ချက်ရနော်အခုဆက်စားခြင်း live လေးမှာဒါလေးကိုသုံးသပ်မိသွားရင်ပဲကိုကိုကိုပြန်ပြီးတော့စမ်းစစ်မိသွားလိမ့်မယ်စမ်းစစ်မိသွားလိမ့်မယ်နော်အဲ့တော့နံပါတ်1ငါဘာမလုပ်ဖြစ်တာကြာပြီလဲဘာကြောင့်မလုပ်ဖြစ်တော့တာလဲနော်ဘာကြောင့်မလုပ်ဖြစ်တော့တာလဲပြန်လုပ်ဖို့ကောအစီအစဉ်ရှိသလားနော်အဲ့မှာအဖြေထွက်လာလိမ့်မယ်လုံမဲမလုပ်ဘူးထွက်လာလိမ့်မယ်နော်လုံမဲဆိုရင်ဘယ်တော့စပြီးပြန်လုပ်မှာလဲပြီးရင်ဆုံးဖြတ်ပြီးငါဘယ်တော့စပြီးလုံမဲလို့ဆုံးဖြတ်ပြီးရတဲ့တကယ်လုံချင်းဆိုတဲ့အဆင့်အဲအခုပြောရင်းနေတော့မှ၅ဆင့်ထွက်လာအခုပြောရင်းနေတော့၅ဆင့်ထွက်လာဟုတ်ပြီနော်ကြံပြောမယ်နံပါတ်ငါမလုပ်ဖြစ်တာကြာပြီဆိုတဲ့အရာပါရှိတယ်လေ။နော်ငါမလုပ်ဖြစ်တာကြာပြီဆိုတဲ့အရာ။နော်ဘာကြောင့်အဲ့ဒါမလုပ်ဖြစ်တော့တာလဲ။ဘာကြောင့်ငါမလုပ်ဖြစ်တော့ဘာလို့ရက်သွားတာလဲ။ဟုတ်ပြီနော်ဘာကြောင့်မလုပ်ဖြစ်တော့တာလဲ။ပြန်လုပ်ဖို့အစီအစဉ်ရောရှိသလား။အဲ့မှာရှိတယ်မရှိဘူးထွက်လာလိမ့်။မရှိဘူးဆိုတော့ပြီးပြီဒီမှာနေရက်သွားပြီ။ရှိတယ်ဆိုရင်ဟုတ်ပြီဘယ်တော့စလုပ်မှာလဲ။သုံးဖြတ်ချက်ချရအောင်။နံပါတ်5အဆင့်ကတော့အဲ့တကယ်စလုပ်မယ်အဆင့်တကယ်စလုပ်မယ်အဆင့်ဟုတ်ပြီနော်ခတ်လို့ပါဟုတ်ပြီကြည့်တော့ခုနက5ဆင့်မှတ်မိမယ်နော်ခုနက5ဆင့်လေးအဆက်အသွယ်ပြတ်သွားမှဆိုလို့နော်ပြီးတော့မှအားလုံးမေးတာလေးတွေကိုဆက်လက်ပြီးတော့တွေးပြီးတော့ပြောတာပေါ့နော်အောင်မြင်ဖို့အတွက်ဓာတ်ရိုက်ပြောတယ်ဆိုတော့ဒါတွေးမိတက်ပြောမယ်တွေးမေးတာကိုကျွန်တော်တွေးရတယ်maybe ချက်ချင်းဖြေလို့လည်းရမှာအဖြေဆိုတာရှားတယ်ဖြေဆိုတာရှားကိုယ့်ဘာသာကိုတယောက်တည်းဆိုရင်တော့ဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲစဉ်းစားပြီးအဖြေထုတ်ပါဒါကြောင့်တော့ die yay ဆိုတော့အဲ့ဒီမေးခွန်းကိုကျွန်တော် translate လုပ်ပါမြန်မာအောင်မြန်မာလိုပြန် translate လုပ်ပါအဲဟုတ်တယ်မလားပြီးတော့မှဒီအကြောင်းအရာကိုသုံးသပ်အဲ့လိုသုံးသပ်တဲ့အခါမှာလဲသူပြောတာကိုသုံးသပ်ပြီးဘယ်လိုအဖြေပေးရင်ကောင်းမလဲလို့သုံးသပ်တာလဲပါဇက်ကြီးပိတ်ပြီးတော့ငြိမ်ပြီးတော့စဉ်းစားနေလို့မရအောင်ဘာလို့အခုဒီမှာ live က die yay ပြောနေတာအဲ့တော့ပြောရင်ဆိုရင်လည်းအုံနောက်ကပါတခါတည်းလိုက်တွေးရလိုက်စဉ်းစားရဟုတ်ပြီနော်အဲ့လိုမျိုးဖြစ်တယ်
ဲဒါဆိုရင်ခုနက၅ဇင်မှတ်မိမယ်လို့ထင်ပါတယ်နော်ဆက်ပြန်ပြီးတော့မပြောပြတော့ဘူးလောလောဆယ်ကိုအဲ့ဒီကိုကြာပြီးမလုတ်ဖြတ်တာကြာတာပြန်လုတ်ဖို့မယ်ကောင်းသောအရာတွေပြောတာနော်မကောင်းသောအရာတွေမလုတ်ဖြတ်တာကြာပြီးဆိုတော့အဲ့ဒါအကောင်းဆုံးပဲမကောင်းတဲ့အရာတွေမလုတ်ဖြတ်တော့တာကောင်းတယ်ကောင်းတဲ့အရာတွေမလုတ်ဖြတ်တော့တာမကောင်းဘူးဒါလေးမှတ်ထားဒီနေ့အတွက်စကားလေးဟုတ်ပြီနော်မကောင်းတာတွေမလုတ်ဖြတ်တော့ရင်ကောင်းတယ်ဘာကကောင်းတယ်လဲမကောင်းတာတွေမလုတ်ဖြတ်တော့ရင်ကောင်းတယ်ဘာကမကောင်းဘူးလဲကောင်းတာတွေမလုတ်ဖြတ်တော့ရင်မကောင်းဘူးကောင်းတာတွေမလုတ်ဖြတ်တော့ရင်မကောင်းရမယ်နော်အဲ့လိုမျိုးဖြစ်တယ်ဒါလေးကိုစမ်းစစ်ပါเนาะအကိုကောင်းတာတွေဘယ်တော့မလုတ်ဖြစ်တာတွေကြာပြီတလဲเนาะကြာပြီလဲအဲ့ဒါလေးကိုအာနာတက်တဲ့အချင်းကိုဘယ်လိုဖြောက်ရမလဲเนาะအဲ့ဒါက၄၅ခါလောက်ပြောထားပါတယ် YouTube မှာလည်းရှိတယ်เนาะအာနာတက်တဲ့အာနေချက်တို့အာနာစိတ်ကိုဘယ်လိုเนาะဟိုဖြေဖြောက်ရမလဲဆိုတာလေးเนาะဒါလေးကခဏခဏပြောပြပါတယ်เนาะညမြင်ဖို့အဲ့ဒါလေးကို YouTube channel လေးမှာလည်းရှာကြည့်စေချင်ပါတယ်เนาะဘာကြောင့်လဲဆိုတော့ခဏခဏပြောပြနေလို့ပါအဲ့ဒီတော့အဖြေရှိပြီးသားပါเนาะအဲ့တော့အားနာလာဆိုကျွန်တော်လည်းခဏခဏပြောပြပါ live မှာလည်းပြောပြပါတယ်เนาะဟိုတလောကတော့မှထပ်ပြီးတော့ပြောလိုက်ပါသေးတယ်ဒီ live မှာလေအဲ့တော့ကိုကလွတ်သွားတဲ့အခါလေးမှာပဲဖြင်းဖြက်လိုက်မယ်65ပုတ်လုံးမှာကိုမမီတဲ့အခေါက်လေးတွေကိုမကြည့်ပြတဲ့အချိန်လေးတွေမှာဒီအကြောင်းလေးကိုပြောမိသွားလို့ကိုကမမီလိုက်တာလေးတွေလည်းရှေ့ကောင်းရှိလိမ့်မယ်เนาะအဲ့တော့အဲ့ဒါလေးကိုဒါရှာကြည့်လို့ရပါတယ်ဟုတ်ပြီเนาะဟုတ်တယ်အာနာတတာပဲလူတိုင်းကျွန်တော်လည်းအာနာတတာတွေရှိတာပဲเนาะခင်နဲ့မင်းနဲ့သူစဉ်းစားကြည့်မခင်မမင်အာမနာတတ်ဘူးဟုတ်တယ်တစိမ့်ဆိုရင်အာမနာဘူးလေလူတွေကသူတစိမ့်လို့အာမနာဘယ်လိုလူတွေဆိုအာနာလဲရင်းနေတဲ့သူတွေတော့တငယ်ချင်းတွေတော့မျက်နာနာစရာဖြစ်တဲ့သူတွေတော့ကိုယ့်ရဲ့ဆရာသမားတွေတော့တယောက်ယောက်ပေါ့အဲ့လိုအာနာတတ်တာအာနာလဲဆိုမပြောရဲတာမဆိုရဲတာမလှုပ်ရဲတာဒါပဲအာနာလဲဆိုလေเนาะ afraid ပဲကြောက်တာပဲကြောက်ရွံ့မှုပဲတခုပဲเนาะ afraid ပဲအဲ့တော့အာနာရဲဆိုတာငါပြောလိုက်တခုခုများဖြစ်သွားမလားသူစိတ်များဆိုးသွားမလားငါစိတ်များကွက်သွားမလားတခုခုပေါ့ဆိုးရင်မှုပါပါအဲ့တော့အာနာခြင်းပါကြောက်ရွံ့ခြင်းပါတယ်ဆိုးရင်ခြင်းပါတယ်မလုံရဲခြင်းဆိုတာပါတယ်ဆိုတော့အာနာတာကိုဖြောင်းအဲ့ဒါတွေအကုန်လျှော့သွားမယ်အာနာတာကိုဖြောက်ခြင်းလဲအဲ့ဒါတွေကိုလျှော့ပါမယ်နော်အဲ့ဒါတွေကိုလျှော့ပါမယ်ဒါကတော့အနစ်ချုပ်ပေါ့နော်အနစ်ချုပ်ဘာကြောင့်လဲဆိုတော့ဒီခဏခဏပြောပြပါတယ်ဒီဟာလေးကိုလေနော်မကောင်းတာတွေကိုမလုတ်ဖြစ်တော့ဘူးကောင်းတာတွေတော့လုတ်ဖြစ်အောင်ဆက်လက်ထိန်းသိမ်းထားပါမယ်အဲ့တော့အားလေးကဒီနေ့နော်အခုဆိုလို့ရှိရင်ဒါလကုံပိုင်းအောင်ရောက်လာပြီနော်ဒီနေ့မနေ့ပြန်ဆိုရင်လတလကကုံဆုံးသွားပြန်ပြီလကုံရဲ့ရောက်တိုင်းမှာအဲ့လိုအမြဲတမ်းသုံးသပ်နော်ငါမလုတ်ဖြစ်တော့တော့ကောင်းသောအရာတွေနော်အားလေးကိုတွေးကြည့်ကြည့်မလုတ်ဖြစ်တော့တဲ့ကောင်းသောအရာတွေကိုပြန်လုတ်ချင်းအဲ့ဒါတပိုင်းနော်ငါမလုတ်ဖြစ်တော့တဲ့ကောင်းသောအရာတွေကိုပြန်လုတ်မယ်ဆုံးဖြတ်ချက်ချမလုတ်ဖြစ်တော့တဲ့ကောင်းသောအရာတွေနော်အရင်တော့ကဆိုကြပါစို့အရင်တော့ကတရားခဏခဏထိုင်နေတရားခဏခဏထိုင်နေကောင်းသောအရာပဲဒါပေမဲ့မလုတ်ဖြစ်တော့တာကြာပြီနော်အဲဒီလိုမျိုးပေါ့မလုတ်ဖြစ်တော့သောမကောင်းသောအရာတွေရှိရင်ကိုယ့်ကိုဂုဏ်ပြုရမယ်ကိုယ့်ကိုဂုဏ်ပြုရငါအဲ့ဒီကိစ္စမကောင်းဘူးငါမလုတ်ဖြစ်တာတော်တော်ကြာပြီငါဖြတ်တောက်ထားနိုင်တာတော်တော်ကြာပြီဟုတ်ပြီနော်ဒီကိစ္စကိုဆက်မလုတ်ဖြစ်အောင်ငါထိန်းထားနိုင်တာတော်တော်ကြာပြီကိုယ့်ကိုဂုံပြုတ်လေကိုယ့်ကိုဂုံယူရမယ်နော်ဆိုပါစို့ဆေးလေးတောက်တယ်ဆိုကြပါစို့ဆေးလေးကိုတောက်တာမကောင်းဘူးဆိုတာသိတယ်အဲ့တော့မတောက်တော့ဘူးမတောက်ဘဲနဲ့နေနိုင်ခဲ့တာကြာပြီဆေးလေးမတောက်မိတာတော်တော်ကြာပြီကိုယ့်ကိုဂုံပြုတ်အရက်မတောက်ဖြစ်တာတော်တော်ကြာပြီနော်ကိုယ့်ကိုဂုံပြုတ်အဲ့ဒီလိုမျိုးတခုခုပေါ့နော်မကောင်းတာကိုမလုတ်ဖြစ်တော့ကိုယ့်ကိုဂုံပြုကောင်းတာကိုလုတ်ဖြစ်ဖို့အတွက်ကဆုံးဖြတ်အဲ့တော့လစဉ်လာတိုင်းအဲ့ဒီအတိုင်းသွားဖို့လိုအပ်ပါတယ်ရပါမယ်နော်အဲဒါကခုနကပြောတဲ့အကြောင်းလေးနော်ဒီခုအရှိပိုင်းလေးတင်မဲ့ပြောတဲ့အကြောင်းအရာလေးဒါနည်းနည်းလေးကိုနော်စိတ်လာရှေ့ဘက်ကကိုမလုတ်တာနော်ကြာတဲ့အရာအဲ့ဒါနဲ့ပတ်သက်တဲ့ဇာတ်ကားလေးကဘာလေးထွက်လာလဲမကောင်းတာတွေကိုနော်မလုတ်ဖြတ်တော့တာကောင်းတယ်စကလုံးအတစ်ကလေးထွက်လာကောင်းတာတွေကိုမလုတ်ဖြတ်တော့တာမကောင်းဘူးဆိုရယ် message တစ်ခုရတယ် message တစ်ခုရတယ်အဲ့ဒီပြင်ခုနကအာနာခြင်းနဲ့ပတ်သက်လို့ပြောထားတာရအများကြီးပဲသို့တော့အာနာခြင်းရဲ့အောက်မှာဘာတွေပူးပေါင်းတွဲပါလဲစိုးရင်ခြင်း
ကြောက်ရွံ့ခြင်းเนาะစိုးရိမ်တာကြောက်ရွံ့တာเนาะအဲအဲ့ဒါမျိုးတွေပါတယ်เนาะမလုပ်ရဲတာเนาะမပြောရဲတာအာနာတာပေါ့เนาะအဲ့ဒါတွေကို short ချနိုင်ပြီဆိုလို့ရှိရင်ဒါအာနာခြင်းอ่ะယော့သွားเนาะအာနာခြင်းယော့သွားရမယ်เนาะအဲ့လိုမျိုးဖြစ်ပါတယ်နောက်တစ်ခုကပါလေခုနက emotion နဲ့ပတ်သက်တာเนาะ emotion ပါလာလားမပါလားเนาะစားရှည်ပြီးတော့ဖက်ရတာခတ်တော့ဟိုတိတ်ပြီးတော့သဘောမပေါက်လိုက်ဘူးเนาะဒါဆိုဖက်နေနေအောက်က message လည်းတက်လာကြော်သွားเนาะဇလန်းတွဲတွေကြည်ပြီးအချိန်ဖြုံးနေတာအခုမလုပ်တော့ဘူးဩဒါအခုမလုပ်ဖြစ်တော့တဲ့အရာเนาะမလုပ်ဖြစ်တော့တဲ့အရာအဲ့လိုမျိုးပဲကိုယ့်ရဲ့အချိန်ပူအောင်ထွက်လာအောင်ပေါ့အချိန်အပူတွေထွက်လာအောင်ခုနလို short တင်တာတွေ short ပါအချိန်ပူနဲ့ငွေပူနော်အချိန်ပူထွက်လာအောင်လဲလုပ်ငွေအပူထွက်လာအောင်လဲလုပ်ဒါဆိုရင်ဆရာအချိန်အပူထွက်လာအောင်ကျွန်တော်တို့ကျမတို့ဘယ်လိုလုပ်ရမလဲနော်အချိန်အပူထွက်လာအောင်ဘယ်လိုမျိုးလုပ်ရမလဲအချိန်အပူထွက်လာအောင်နောက်တစ်ခုကနော်အချိန်အပူထွက်လာအောင်နဲ့နောက်ကငွေအပူထွက်လာအောင်ဘယ်လိုလုပ်ရမလဲနော်ဒါလေးကိုleadership life เนาะဇွန်ကတရက်နေ့လောက်လှုပ်ဖြစ်လှုပ်ဖြစ်လိမ့်မယ်เนาะပြန်ပြီးတော့ပြောပါမယ်။ဘာကြောင့်လဲစနေတနင်္ဂနွေက live တွေများလို့စနေတနင်္ဂနွေ live and success ရှိတယ်တနင်္ဂနွေနေ့မှာဟို page မှာလဲ sunday success live ကရှိသေးတယ်เนาะအဲ့ဒါအပြင်ဇွန်မှာထပ်လှုပ်လာရင်တော့အချိန်တွေရှုပ်သွားမှာဆိုလို့လွတ်လွတ်ကင်းကင်းစနေတနင်္ဂနွေဗုဒ္ဓဟူးမဟုတ်တဲ့တရက်ရက်ကိုเนาะ leadership diary ရဲ့ဇွန်လုပ်มาပါ။ဒါခုနကမေးလို့เนาะLine ပေါ်မှာအကျိုးမရှိပဲအချိန်ပြုံးတာတွေ short တယ်ဟုတ်ပြီအဲဒါမျိုးလေးဘုရားရှိခိုးတရားထိုင်တရားနာတာတွေပို့လှုပ်ဖြစ်လာတယ်အဲ့တော့အချိန်ပို့ထွက်လာဖို့ ਨੇ ငွေပို့ထွက်လာဖို့အပူထွက်လာဖို့တဲ့ဘာလို့ရလဲဆိုတော့ဖြုံးတာတွေကို short ရတယ်ဖြုံးတာတွေ short ရအချိန်အပူထွက်လာအောင်ဘယ်လိုလုပ်ရမလဲအချိန်ဖြုံးတာကို short ရငွေအပူထွက်လာအောင်ဘယ်လိုလုပ်ရမလဲငွေဖြုံးတာကို short ရဖြုံးတီးခြင်းကို short ရဖြုံးတီးခြင်းအချိန်ဖြုံးတဲ့အရာတွေဟာနော်ဘာတွေလဲဆိုတော့စဉ်းစားငွေဖြုံးတဲ့အရာတွေဟာဘာတွေလဲဆိုတော့စဉ်းစားရှော့နိုင်အပူထွက်လာအဲ့တော့ကိုယ့်ရဲ့အချိန်တာကာလမှာခုနပြောသလိုနော် line ပေါ်မှာအကျိုးမရှိဘဲနဲ့နော်ထိုင်ပြီးတော့တုံးနေမိတဲ့အချိန်လေးတို့ဟုတ်ပြီနော်ဇကားတွေထိုင်ပြီးတော့အကြာကြီးထိုင်ပြီးကြည့်နေတဲ့အချိန်လေးတို့အဲ့အဲ့လေးတွေကိုနည်းနည်းချင်းနည်းနည်းချင်း light short လိုက်ရင်အချိန်အပူထွက်လာဆိုပါစို့အရင်တော့ Facebook ပေါ်မှာเนาะကျွန်တော်တို့ဒီဟိုဗီဒီယိုတွေကြည့်ကြည့်တနားကြီးကြည့်တယ်ဆိုပါစို့လုံးဝကြီးမဖြောင်းနိုင်နိုင်ယူဝက်ပဲကြည့်မယ် TV မှာဇလန်းတွဲတွေကိုနိုင်ယူဝက် short ကြည့်မယ်ဆိုရင်ဖုန်းသုံးတဲ့နိုင်ယူဝက်နဲ့ TV ကြည့်တဲ့နိုင်ယူဝက်နှစ်ခုပေါင်းလို့တနားကြီးပူထွက်လာအချိန်တနားကြီးပူထွက်လာဒီလိုမျိုးလေးနောက်ပြီเนาะအချိန်นี่ပူထွက်လာအဲ့တော့ short လို့ရတာလေ short ငွေလဲအဲ့ဒီတိုင်းပဲမလိုဘဲနဲ့ဝယ်မိတာတွေเนาะဈေးအကြီးပစ္စည်းတွေကိုပဲသုံးမိနေတာတွေမလိုအပ်ဘဲနဲ့ငွေတွေဖြုံးမိနေတာတွေဘာတွေလဲဆိုတော့ကြည့်ပြီးနည်းနည်းချင်းလိုက်လျှော့ဟုတ်တယ်မလား1000လေး9ခါလျှော့ရင်9000ထွက်လာတာပဲဟုတ်တယ်မလား9000လေးနှစ်ခါလောက်လျှော့ရင်တော့1000ထွက်လာတာပဲအဲ့တော့ငွေအပူထွက်ချင်တယ်ကျွန်တော်တို့ပူရှာဖို့เนาะစဉ်းစားနိုင်မှုကတော့နံပါတ်1ငွေပူရှာနိုင်ဖို့ကစဉ်းစားဒုတိယတစ်ဆင့်ကငွေကိုအပူမကုံအောင်လုပ်ရမယ်။ဒီအချိန်မှာပို့ပြီးတော့အရေးကြီး။ငွေရှားခတ်တဲ့အပြင်သုံးတဲ့နေရာမှာကျတော့နော်လက်ဖွာနေမယ်ဆိုလို့ရှိရင်ပို့ပြီးတော့ကြက်တဲမှုတွေဖြစ်တတ်တယ်။ဒါကြောင့်နော်ငွေတကယ်လို့ကိုကငွေအပူမရှာနိုင်အပူထွက်လာအောင်မကုံတဲ့နေရာတွေကိုရှော့ချခြင်း။ဒါကြောင့်ငွေအသုံးစရိတ်တွေကိုရှော့ချခြင်းတော့အသုံးစရိတ်တွေကိုစည်းကမ်းတကြတတ်မှတ်ခြင်းတော့ဟာမိမိရဲ့ငွေကိုအပူထွက်လာစေ။ဒါကြောင့်အချိန်ပူထွက်လာအောင်လည်းလုပ်ပါ။ငွေအပူထွက်လာအောင်လည်းလုပ်။ပူထွက်လာတဲ့ငွေနဲ့အကျိုးရှိတာတွေဝယ်ချမ်းလို့ရတယ်။ပူထွက်လာတဲ့အချိန်နဲ့အကျိုးရှိတာတွေလုပ်လို့ရတယ်။အပူထွက်လာအောင်လုပ်လို့ရတယ်။သဘောပေါက်မယ်နော်။တခါကအမျိုးသမီးတယောက်ရှိအမျိုးသမီးတယောက်ရှိသူကနော်ဟိုအမြဲတမ်းဟိုအချိန်မရှိဘူးပဲ။ကျင်းရှိဦးအိမ်မှာအိမ်တော်ရေးကိစ္စတွေနဲ့เนาะရှော့ရတယ်ပို့ရတယ်အိမ်တော်ကြာသွားတော့
ရှောက်ရတယ်ဖိုးရတယ်နော်ချက်ရတယ်ပြုတ်ရတယ်တာသမီကိစ္စတွေလှုပ်ရတော့အပြင်မှာထွက်ပြီးအလုံးမလုံးနိုင်အဲသူတငယ်ချင်းတည်းပြောတယ်နင်အပြင်မှာထွက်ပြီးပတ်စံလေးပါလေးရှာပါလားဘယ်လိုလို့ရှာလို့ရမလဲဒီမှာကလေးတွေနဲ့နော်ကလေးတွေနဲ့အိမ်မှုကိစ္စတွေကလည်းလှုပ်ရသေးတယ်နော်အဲ့တော့အလုံးများတော့အပြင်မှာဘလို့ထွက်ပြီးစီးပွားရှာနိုင်မှာဆို तू ကအလုံးမလုံးနိုင်ဘူးအပြင်အလုံးမလုံးနိုင်ဘူးအပြင်စီးပွားရေး तू မရှာနိုင်ဘူးအိမ်မှုကိစ္စနဲ့ပဲအချိန်ကုန်နော်တရက်ကြာတော့သူတို့မိသားစုကခရီးထွက်ကြခရီးထွက်ကြတော့သူ့ရဲ့အမျိုးသားကနော်သူတို့တွေကားအက်ဆီဒန့်ဖြစ်တယ်ပေါ့ကားအက်ဆီဒန့်ဖြစ်သွားတော့ဟိုထိခိုက်ဒဏ်ရာလောက်ပဲရသွားတာဘယ်သူမှတော့တိမ်ဆုံးတာတွေဘာတွေတော့မရှိဘူးနော် तू လည်းကလေးတွေလည်းဘေးကင်းတယ် तू လည်းဒဏ်ရာနည်းနည်းပပလောက်ပဲရသွားတယ်နော်သို့တော့သူ့မျိုးသားကဘာဖြစ်သွားဆိုခါယုထိခိုက်သွားခါယုထိခိုက်သွားတော့အဲ့ရတဲ့မှာပဲလဲနေရတော့ဆိုတော့စီးပွားကမရှာနိုင်တော့ဘူးအလုတ်ကမလုံနိုင်တော့ဘူးအိမ်မှာပဲအဲ့တော့အပြင် तू ကအရင်ကလဲယောက်ျားကအပြင်မှာရှာတယ် तू ကအိမ်မှာသားသမီးတွေနဲ့အလုတ်ကိစ္စတွေ तू ကစီစဉ်ပြီးတော့လှုပ်ရတယ်ရှော်ရတယ်ဖို့ရတယ်ချက်ရတယ်ပြုတ်ရတယ်အဲ့ဒီမှာထပ်ပြီးတော့ပို့လာတာကကြတော့လူနာထပ်ပြီးတော့ပို့လာတယ်။သူ့ယောက်ျားငွေမရှာနိုင်တော့ဘူး။အဲ့ဒီပြင်အဲ့ရတဲ့မှာလဲတယ်ဆိုတော့သူ့မျိုးသားကသူကပြုစုရအောင်မ။တာဝန်တစ်ခုထပ်တိုးလာပြီ။အဲ့ဒီပြင်သူတို့အိမ်အတွက်စီးပွားရှာပြီးနေတဲ့သူရော့သွားတယ်။အဲ့တော့သူပဲကြံတော့တယ်။ကျန်တာကလေးတွေ။ကျန်တာကသူ့ရဲ့ဒုက္ခိတာအမျိုးသား။ဆိုတော့သူပဲလှုပ်လှောက်ရတော့မယ်။သူပဲရှာရတော့မယ်။အိမ်ကိစ္စလည်းသူပဲလှုပ်ရတော့မယ်။သားသမီးတွေကိစ္စလည်းသူပဲလှုပ်ရအောင်ဒုက္ခိတဖြစ်တဲ့သူ့အမျိုးသားကိစ္စလည်းသူပဲလှုပ်ရအောင်အဲ့ဒီပြင်ပတ်စံရှာဖို့အပြင်ထွက်အလုံးလုံးရမှာလည်းသူလှုပ်ရအောင်အရင်တော့တော့သူဘယ်လိုတွေးရလဲယောက်ျားအပြင်မှာရှာတယ် तू ကအိမ်မှာလှုပ်တယ်အပြင်လုံးမလှုပ်နိုင်ဘူးအပြင်လုံးလှုပ်ဖို့ဘယ်လိုမှမဖြစ်နိုင်ဘူးလို့ तू တွေးထားတာဘယ်လိုမှမဖြစ်နိုင်ဘူးလို့တွေးထားဒါပေမဲ့အခုလိုအခြေအနေမှာတော့ဖြစ်အောင်လှုပ်ရမယ်လို့ तू ပြောင်းတွေးရတော့ဘာဖြစ်လို့လဲအခြေအနေကအဲ့လိုမျိုးဖြစ်သွားတယ်အဲ့တော့လူတွေကမဖြစ်မနေလှုပ်ရတော့မယ့်အခြေအနေမှာဆိုရင်ဖြစ်အောင်လုပ်ဒီတော့ तू ဘာလုပ်လဲဆိုသူ့ရဲ့အခြေအနေကိုစီမံခန့်ခွဲတယ်လုံနိုင်ဇွမ်းတွေကိုစီမံခန့်ခွဲအခြေအနေနဲ့လုံနိုင်ဇွမ်းကအဲ့ဒီမှာစကားပြောသွားတယ်နော်အခြေအနေနဲ့လုံနိုင်ဇွမ်းအခြေအနေပို့ထွက်လာတယ်လုံနိုင်ဇွမ်းတွေပို့ထွက်လာတာဒီလူရဲ့စိတ်ပိုင်းဖြတ်မှုပေါ်မှာမူတည်တယ်ဒီတော့အဲ့ဒီအမျိုးသမီးကဘယ်လိုမျိုးစိတ်ပိုင်းဖြတ်လိုက်တယ်လဲဘယ်လိုစိတ်ပိုင်းဖြတ်လိုက်တယ်လဲဆိုတော့ငါလုံမရမယ်ငါရှာမရမယ်နော်ငါရှာမရမယ်ငါမရှာရင်ငါတို့မိသားစုငတ်မယ်ငါယောက်ျားလည်းမရှာနိုင်တော့ဘူးငါကိုယ်တိုင်ရှာမရအိမ်တော်မှုကိစ္စရလဲသူလုံရမယ်အဲ့တော့အပြင်ထွက်အလုံးလုံးအိမ်မှာလဲချက်ပြုတ်မနဲ့စောစောထမနဲ့စောထချက်စရာပြုတ်စရာလုံနော်စီစဉ်စရာရှိတာစီစဉ်ပြီးအလုံးသွားပြီးတော့အလုံးကနေပြန်လာညနေပိုင်းဆက်လုံနားယူအဲ့ပြုစုမနောက်တနေ့မနက်အလုတ်သွားအလုတ်ချာသူ့ကိုသူအံ့ဩတယ်ငါလုံနိုင်နေပါလားငါဘာလို့အခုလိုလုံနိုင်နေတာလဲသူ့ရဲ့စိတ်ပြိုင်ပိုင်းဖြတ်မှုပဲအရင်ကသူဘလို့သူ့စိတ်ကိုသူဘလို့ပိုင်းဖြတ်တာလဲမလုံနိုင်ဘူးအပြင်အလုတ်လုံရင်အိမ်လုံမလုံနိုင်ဘူးအိမ်လုံလုံရင်အပြင်အလုတ်မလုံနိုင်ဘူးဘာဖြစ်လို့မလုံနိုင်အချိန်မရှိလို့ဒီလိုပြောအခုကျတော့အပြင်အလုတ်လည်းလုံနိုင်တယ်အိမ်အလုတ်လည်းလုံနိုင်တယ်ငါဘာဖြစ်လို့ဒီလိုလုံနိုင်လာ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 လဲသူ့ရဲ့စိတ်ရဲ့ပိုင်းဖြံမှုအတွေ့ပဲအဲ့တော့ तू ကအဲ့ဒါကို short chat ပြတယ်နော်စကားကြီးတဲ့ချိန်တွေကို short chat ပြတယ် online social media တွေပေါ်မှာအချိန်ဖြုန်နေတာတွေကို short chat ပြတယ်နော်အဲခုနလိုမျိုး TikTok ဝင်ဆော့နေတာတွေကို short chat ပြတယ်ဟုတ်တယ်မလားနော်အိမ်ကြီးချင်းတွေနဲ့အိမ်တွေကိုသွားလဲပြီးတော့ဟိုအတင်းပြောဒီအတင်းပြောဟိုစကားပြောဒီစကားပြောအဲ့ဒီအချိန်တို့သူ short ချပြတယ်အဲ့ဒီလိုမျိုးနီးနဲ့เนาะအလုတ်ရှာတယ်အလုတ်လုတ်တယ်ဒါကြောင့်ပြောချင်တာဒီလူတယောက်ရဲ့လုံနိုင်ဇွမ်းနဲ့အချိန်ဆိုတာ तू လုတ်ကိုလုတ်မယ်ဆိုတော့စိတ်ပိုင်းဖြတ်မှုပေါ်မှာအများကြီးမူတည်တယ်လုတ်ဖို့အချိန်မရှိဘူးလို့စိတ်ပိုင်းဖြတ်ထားရင်လုတ်ဖို့အချိန်လုံးဝမရှိဘူးမဖြစ်ဖြစ်အောင်လုတ်မယ်လို့ပြောရင်အချိန်တွေကထွက်လာအချင်းအပြင်းမဲလားမဟုတ်ဘူးအရင်ကမလုံနိုင်ဘူးလို့တွေးထားတဲ့အရာတွေကိုယ်တိုင်ကိုကလုံနိုင်စွမ်းနေဖြစ်တာလူရဲ့လုံနိုင်စွမ်း capacity အစွမ်းအစတွေစွမ်းဆောင်ရည်တွေ
နော်လုံနိုင်စွမ်းနေ performance ထွက်လာစိတ်ကစကားပြောသွားကျွန်တော်တို့လည်းအဲ့ဒီတိုင်းပဲငါတို့ပြင်းတယ်မလုံနိုင်ဘူးစကြောတက်တယ်အကြောတက်တယ်နော်ဟိုကနော်ပင်မန်းနေအလုပ်တွေအများကြီးလုပ်ထားတော့အဲ့လိုမျိုးတွေးနေကိုယ့်ကိုသိတယ်မလုံနိုင်တော့ဘူးဆရာမလုံနိုင်ဘူးဗီဒီယိုလည်းမလုံနိုင်ဘူး live လည်းမလွှင့်နိုင်ဘူးစာလည်းမရေးချင်ဘူးမဖြစ်ဖြစ်အောင်လုပ်မယ်ဆိုလို့ရှိရင်တော့ဟာတကယ်လုပ်တာနော်အဲ့လိုမျိုးဖြစ်နေကိုကိုနောက်တစ်ဆင့်တိုးတက်လာအောင်ဘယ်လိုလုပ်ရမလဲတိုးတက်မှုတွေရက်နေတယ်လို့ခံစားလို့နော်အဲ့တော့အခုဒါလီဒီအကြောင်းလေးတွေလည်းအဲ့လားပဲဒီအကြောင်းလေးတွေနော်ပြောတာဖြစ်ပါတယ်စာဖတ်တာနဲ့စာပေနားထောင်တာနဲ့ဘယ်ရာကိုအတွက်အတိတွေပုံတိုးစေမလဲเนาะနှစ်ခုစလုံးတိုးစေတာနှစ်ခုစလုံးတိုးစေပါเนาะဒီစုလေးမိတာဖတ်တာမျက်လုံးအလုပ်ပေးတာနားကိုအလုပ်ပေးတယ်ခန္ဓာကိုယ်မှာရှိသမျှကိုဘင်းကလီစာတဲ့အကောင်လောက်သူ့အလုပ်နဲ့သူတန်ဖိုးရှိတဲ့အလုပ်တွေလုပ်ဖို့လိုပဲလူတိုင်းစီမှာလက်ရှိတာပဲလက်ပဲလက်ကလက်ပဲသူများပစ္စည်းကိုခိုးယူတဲ့လက်ကလည်းလက်ပဲသူများတွေကိုပေးကမ်းစွန့်ကြဲတဲ့လက်ကလည်းလက်ပဲဒါဘာကွာသွားလဲတံဘိုးกว่าတော့လက်ချင်းတူတူပဲတံဘိုးกว่าတော့မျက်စီလည်းဒီတိုင်းမျက်စီလည်းဒီတိုင်းကောင်းသောစာပေတွေကိုဖတ်ရှုတဲ့မျက်စီရတယ်ဒီမျက်စီပဲမကောင်းသောအရာတွေကိုကြည့်ရှုတဲ့မျက်စီရတယ်ဒီမျက်စီပဲမျက်စီကမျက်စီပဲဒါပေမဲ့ဘာกว่าသွားလဲအဲ့မျက်စီဘာအတွက်အလုတ်လုတ်တယ်လဲဆိုတဲ့ပုံမှာတံဘိုးကกว่าသွားတယ်နားလည်းဒီတိုင်းစာပေဘုသူတတရားဓမ္မနားထောင်တာလည်းဒီနားပဲမဟုတ်ကဟုတ်ကအတင်းဖြင့်เนาะဆဲဆိုပါညာအဲ့ဒါအကုန်လုံးနားထောင်တာလေဒီနာပဲနားကနားပဲဒါပေမဲ့ဘာကွာသွားလဲလှုပ်တဲ့အလုပ်ပေါ်မှာမူတည်ပြီးတံပိုးကွာသွားတယ်လိုက်ပြောရင်တော့အများကြီးပဲမျက်စီတွေရောနားတွေရောနှာခေါင်းတွေရောပါးစပ်တွေရောစကားတွေရောအုံနောက်တွေရောဒါပေမဲ့ဘာကွာသွားလဲတံပိုးကွာသွားတယ်ဒီလိုလေးမှတ်ပါเนาะအဲ့တော့တံပိုးကွာသွားတယ်ဆိုတော့စာပဲဖတ်ဖတ်နားပဲနားထောင်နားထောင်အဓိကစိတ်ထဲကိုရောက်တာဟုတ်တယ်လေဘယ်ဟာပိုကောင်းတယ်လဲစိတ်ထဲရောက်တာကိုကဘယ်ဟာပိုအားတန်တယ်လဲနားထောင်ရလားအားတန်နားထောင်ဖက်ရှုရလားအားတန်ဖက်ရှုအရေးကြီးတာနားကပဲထက်ထက်မျက်လုံးကပဲထက်ထက်ရင်ထဲရောက်ဖို့လိုရင်ထဲရောက်ရင်ကောင်းတာပဲရင်ထဲမရောက်ရင်မကောင်းဟုတ်တယ်မလားနော်အဲ့တော့နားပဲဖက်ဖက်မျက်စိနဲ့ပဲဖက်ဖက်ရင်ထဲရောက်အောင်လုပ်အဓိကအကြောင်းရပဲလေပုံပြင်ကိုဖတ်ပြီးနားထောင်တာလဲဖတ်တာလဲပုံပြင်ကိုသိရတာပဲနားထောင်တာလဲပုံပြင်ကိုသိရတာဒါပေမဲ့အရသာတော့ကွာအရသာတော့ကွာတာပေါ့နော်ဒါပေမဲ့တယောက်နဲ့တယောက်အရသာချင်းမတူကြိုက်လို့ကြိုက်တဲ့အရသာရှိနော်ဖတ်ရတာကြိုက်တဲ့အရသာရှိတချို့ကနားထောင်ရတာမှကြိုက်တဲ့အရသာရှိအဲ့လိုမျိုးကွာတယ်နော်အဲ့တော့အားလုံးတော့တိုးတက်စေတာပဲဒီတော့ခုနကတယောက်မေးသလိုပဲနေ့စဉ်တိုးတက်မှုရက်နေတယ်တိုးတက်မှုမရက်ချင်ပါလို့မလဲအလုပ်ပေးရမယ်အလုပ်ပေးရမျက်စိကိုအလုပ်ပေးနားကိုအလုပ်ပေးပါးစပ်ကိုအလုပ်ပေးလက်ကိုအလုပ်ပေးကောင်းသောအရာတွေကိုအလုပ်ပေးအလုပ်လုံးနေမှာတိုးတက်တာထိုင်နေမတိုးတက်ဘူးထိုင်နေရင်းနဲ့တိုးတက်တယ်ဆိုကျွန်တော်တို့အားလုံးထိုင်နေကြမှာပဲထိုင်နေမတိုးတက်ဘူးရက်သွားမယ်စုပ်ယုပ်သွားမယ်အဲ့တော့မလုပ်ရမလဲဆိုတော့အမြဲတမ်းအလုပ်လုံးနေတာအလုပ်လုံးနေမျက်စိကမျက်စိအလုပ်လုံးအုံနောက်ကလည်းအုံနောက်အလုပ်လုံးမှန်ကန်တဲ့အလုပ်တွေလုပ်နေရင်အစင်တိုးတက်နေလိမ့်မယ်အစင်အမြဲတိုးတက်နေလိမ့်မယ်နော်အဲ့လိုမျိုးအမြဲတမ်းလှုပ်ပါဒါလိုအပ်တယ်နောက်တစ်ခုမေးထားတာလေးလည်းတွေ့ emotion ကိုထိန်းဖို့ emotion ကိုရဲ့စိတ်ကိုနော်အဲ့တော့ TEAT ဆိုတာအကြောင်းကျွန်တော်ပြောခဲ့ပြီးသွားပြီဖြစ်တယ်မိမိရဲ့ emotion ဆိုတဲ့နော် TE ဆိုတာ E ဆိုတာ emotion T ဆိုတာ thought အတွေး emotion ကိုကျွန်တော်တို့ကမှန်ကန်သောအတွေးစင်ကျင်မှုနဲ့တွေ့ထိန်းရစင်ကြင်ရတာပဲဒေါသဘလို့ထိမ့်မလဲစင်ကြင်မှုနဲ့ထိမ့်ရစင်ချင်တယ်ဆိုတာเนาะဟိုတရားနှလုံးသွင်းတာကလည်းစင်ကြင်တာပဲအော်ဒီလိုတော့မလုပ်သင့်ဘူးဒီလိုတော့ငါမတွေးသင့်ဘူးဒေါသဟာပူလောင်စရာကောင်းတယ်ဒေါသဖြစ်နေလို့ငါအတွက်ဘာအကျိုးထိုးတယ်လဲဟဲ့ဒါတွေကဘာလို့သူစင်ကြင်တယ်အဲ့လိုစင်ကြင်တော့သူ့ရင်ထဲမှာဖြစ်နေတဲ့ဒေါသတဖြည်းဖြည်းနဲ့ညော့လာမှန်ကန်တဲ့အတွေးမှားရင်းတဲ့အတွေးတွင်းဒေါသပူထွက်လာဘာကြောင့်ဒီကောင်ကငါ့ကိုဒီလိုပြောရတာလေအမေ तू ကြတော့ဘာဖြစ်လို့လဲ तू ကြတော့မကောင်းမင်းနဲ့ငါ့ကိုကြတော့လာပြီးတော့ပြောဆိုတော့အတွေးကအဲ့ဒါတွေတွေးနေရင်းနဲ့ဘာဖြစ်လာလဲဆိုတော့เนาะ
တော်တာတွေပူပူထွက်လာအဲအဲ့တော့စင်ကျင်မှုနှလုံးသွင်းမှုပေါ့နော်မှန်တရားစကားနဲ့ပြောရင်တော့နော်ယောနိသောမနတိကာရအယောနိသောမနတိကာရနှလုံးသွင်းမှားရင်ဒေါသထွက်တယ်နှလုံးသွင်းမှားရင် emotion မထိန်းနိုင်ဘူးစိတ်မထိန်းနိုင်ဘူးအကုသို့စိတ်ကိုမထိန်းနိုင်နှလုံးသွင်းမှန်ကန်ရင်ကိုယ့်ရဲ့စိတ်ကလေးကိုထိန်းနိုင်တယ်ဒါမျိုးလေးတွေဖြစ်ပါတယ်နော်ဟုတ်ပြီနေ့တိုင်းကုသိုလ်ပညာဥစ္စာတိုးတက်နေအောင်လုပ်ရမယ်ဒါမှတန်ဖိုးရှိတဲ့သူဖြစ်မယ်เนาะအဲ့တော့ဟုတ်ပါတယ်เนาะဒါဘဝအရေးကုသိုလ်တိုးအောင်လုပ်ပညာတိုးအောင်လုပ်ဥစ္စာတိုးအောင်လုပ်ဒီလိုမျိုးเนาะဒါဆိုရင်ရမယ်เนาะခုနကကိုယ့်ရဲ့ emotion ကိုမှန်ကန်သောစင်ကျင်မှုဘယ်လိုတွေးမလဲအဲ့ဒါကိုအမြဲတမ်းစဉ်းစားပါเนาะတွေးကြည့်ကောင်းသောဘက်ကိုရအောင်တွေးကြည့် emotion မထိန်းနိုင်ထိန်းနိုင်တဲ့စီကိုရောက်အောင်တွေးကြည့်ကြည့်ပါအဲ့လိုမျိုးဖြစ်ပါတယ်တန်ဖိုးရှိတဲ့စာအရေးသားဘိုင်းကိုမှတ်မိအောင်ဘယ်လိုမှတ်ရမလဲရေးမှတ်ထားပေါ့ခဏခဏပြောပေါ့ကျွန်တော်တို့အစုံမိတ်နေတို့မှတ်သားစရာစကားတွေတို့เนาะဒါတွေကမှတ်မိရဆိုတော့အထက်ထက်ပြောအထက်ထက်တွေးနေလို့အသိခြင်းရင်မင်းမမေ့ခြင်းအထက်ထက်လိချင်းမမေ့ခြင်းသားတို့မပြောက်ခြင်းသားဆိုထိမ့်သိမ့်တာမမေ့ခြင်းပါလို့ကလည်းအမြဲတတိယတတိမရတော့ရင်မေ့သွားရောမေ့သွားရောအဲ့တော့အမြဲတမ်းတတိယဥမာကျွန်တော်ပုံမြင်နေမပြောနိုင်ချင်ပုံမြင်နေမေ့သွားမှတ်မိနေခြင်းပါလို့ကလည်းအဲ့ဒီပုံမြင်နေကိုအမြဲတမ်းအထက်ထက်တတိယတွေးကြည့်ရတယ်ငါတိတဲ့ပုံမြင်လေးတွေကဘာရှိလဲဘယ်အကြောင်းအရာလေးတွေရှိသလဲဒါမျိုးလေးတွေပေါ့ဟုတ်ပြီနော်အဲ့လိုလေးဖြစ်ပါတယ်နော်စကားပြောတဲ့နေရာမှာစိတ်ခံစားချက်ထည့်ပြီးတော့ပြောတာကောင်းလားမကောင်းလားကောင်းတာပေါ့ဘယ်အရာမှမဆိုအခုကျွန်တော်စကားပြောတယ်စိတ်ခံစားချက်ပါပြီးပြောတာ ਨੇ စိတ်ခံစားချက် feeling မပါဘဲပြောတာ ਨੇ မှုกว่า feeling กว่าအရသာกว่าဟုတ်တယ် emotion မပါဘဲပြောရင်ဘလို့လို့ထိအောင်မလဲထိအောင်ပုံမြင်ပြောပြပါမယ်เนาะအဲ့တော့မေးတဲ့မေးခွန်းနေဖြေနေတာ ਨੇ ပဲပုံမြင်ဘက်ကမရောက်တော့တဘောပေါ့မယ်နော်အဲ့တော့အနစ်ချုပ်ပြောရရင်တော့ကျွန်တော်တို့တခါတလေစင်ပေါ်မှာတက်ပြီးတော့နော်အောင်မြင်မှုတွေစိတ်ဓာတ်ခွန်အားရရှိစေမယ့်အကြောင်းတွေပြောဆိုကိုယ်တိုင်စိတ်ဓာတ်ခွန်အားပြည့်နေအောင်တွေးပြီးတော့ခံစားပြီးတော့ emotion ထည့်ပြီးတော့ပြောတော့မှာအဲ့ဟာကူးဆက်တာ emotion ကကူးဆက်တာတချို့တွေတက်ပြောရစိတ်မပါဘူး emotion မပါဘူး feeling မပါဘူး mood မပါဘူး emotion မပါရင်ဘာဖြစ်လဲတော့ဗဇက်ဖြားရပဲပြောရတယ်ဒီတရားကြီးမပါဘူးနှလုံးသားကြီးမပါဘူးရင်ပတ်မပါဘူးပါဇက်ကြီးနဲ့ပြောတာရှာနဲ့ပြောတာရှာနဲ့လေနဲ့ပါဇက်နဲ့ပေါင်းပြီးထွက်လာတဲ့စကားသံတွေဟာပါဇက်ဖြားထွက်လာတာဖြစ် emotion နဲ့ယင်နဲ့လာတဲ့စကားတွေကတိတာဒါကြောင့်ပါဇက်ဖြားပြောတာလားယင်နဲ့ပြောတာလားကြက်ပြီးတော့ပြောတာလားเนาะမှတ်ပြီးတော့ပြောတာလားတကယ်ယင်နဲ့ထွက်ပြီးတော့ပြောတာလားနားထောင်တဲ့သူကလည်းသိအဲ့ဒီလိုမျိုးသဘောပေါက်မယ်เนาะအဲ့တော့ဒီလိုမျိုးပဲ emotionfeeling ပါတော့ပိုကောင်းတာပေါ့ပိုထိရောက်တာပေါ့เนาะစိတ်ပါလက်ပါစာတင်လည်းစိတ်ပါလက်စကားပြောရင်စိတ်ပါလက်ပါရောင်းမယ်ဆိုလည်းဒီတိုင်းပဲရောင်းကျင်တယ်ဆိုရောင်းကျင်တဲ့ emotion ပါရောင်းကျင်တဲ့ emotion ပါဟုတ်တယ်ရင်ဘက်မပါရင်ဟက်မထိရင်ဘက်ပါမှ emotion ပါမှ emotion ဆိုတာနှလုံးသားအရာပဲစိတ်ခံစားချက်ကို့မှာစိတ်ခံစားချက် feeling ရှိမှတစ်ဖက်သားလည်းစိတ်ခံစားချက်ဖြစ်သွားစိတ်ခံစားချက်ဖြစ်သွားเนาะစိတ်ခံစားချက်ဖြစ်သွားအဲ့ဒီလိုမျိုးအရန်အရေးကြီးတဲ့เนาะမိုးလေဝတ္တတည်နေเนาะအရန်အရေးကြီးတဲ့เนาะငလင်တို့မုံတိုင်းတို့အဲ့ဒါတွေတဖက်သားဂယုတစိုက်ဖြစ်အောင် feeling ထည့်ပြီးတော့ပြောရင်လူတွေကတကယ်ဂယုတစိုက်လိုက်လို့အဲ့လိုမဟုတ်ဘဲနဲ့เนาะဟိုမြမအတ္တမှာကြီးညာတာပေါ့เนาะမုံတိုင်းတည်ကြီးညာလဲရုပ်သေးကြီးနဲ့အပံသေးကြီးနဲ့เนาะယနေ့เนาะအနောက်တောင်မုတ်တုံလေးကဘာဖြစ်ပါလဲညာဖြစ်ပါလဲမုံတိုင်းဝင်ဖို့ရှိပါလဲအဲ့တိုင်းပြောနေ feeling လည်းမပေါင်းနားထောင်ရတဲ့သူကလည်းကြောက်ရကောင်းမလဲမသိဘူးနော်ပြင်းစရာကြီးกว่าဆိုပိတ်လိုက်တာမုံတိုင်းကလာနေပြီနော်အဲ့တော့ကွာတာပေါ့စကားပြောကောင်းတဲ့သူတွေဆိုအဲ့ emotion ပါဟုတ်ပြီနော်ကဲဒါဆိုရင်နောက်ဆုံးအနေနဲ့ပေါ့နော်မိရလည်းခုထိမလာသေးဘူးနော်အဲ့တော့မိမောင်နေတဲ့ကနေဒါပြောနေရတာဖြစ်တယ်အဲ့တော့ story လေးတစ်ခုပြောပြပါမယ်เนาะ story လေးတစ်ခုပြောပြပါမယ်
ဟုတ်ပြီနော်မမေ့အောင်နှုတ်ထုတ်ပြီးတော့မှတ်သားထားပါတဲ့နော်အဲ့လိုလေးလုပ်ထားပါကောင်းပါတယ်အဲ့တော့ဒီနေ့ပြောပြမယ့် story လေးပေါ့နော် sharing လုပ်ပေးခြင်းလို့နော်မှတ်ထားတာလေးဆရာကြီးတဲ့ကျွန်တော်တို့မိတဲ့တဲမှာရှင်ဘုရင်ကြီးပါလာတယ်တဲ့ဘယ်သူကပြောရလဲဆိုတော့ဓမြပြောဓမြကသူတို့ဓမြခေါင်းဆောင်ကိုပြောဆရာကြီးလူတွေဖမ်းလာဓမြကျွန်တော်တို့မိတဲ့တဲမှာဘုရင်ကြီးပါလာတယ်အဲ့တော့ဓမြခေါင်းဆောင်ကြီးကပြုံးပြီးတော့မိမ့်မိန်ဟာမင်းကောင်းမင်းမြတ်ကြီးပါလားเนาะအရက်ဝတ်ကြီးနဲ့ဆိုတော့ရုပ်ဖြတ်ပြီးတိုင်းကန်လှဲ့လဲလာတာထင်တယ်အခုတော့ဓမြလက်ထဲမှာမိပြီပေါ့ဓမြလက်ထဲမှာမိပြီအဲ့တော့ဘယင်နဲ့အတူတူမိလာတဲ့လူတွေကလည်းเนาะဟာငါတို့နဲ့အတူတူအဖမ်းခံပြီးမိလာတာဘယင်ပါလားဆိုပြီးတော့အားလုံးကအံ့အားတင်နေကြတာပေါ့เนาะတော်ထဲမှာเนาะသမ ्या တွေရဲ့ဖန်ခံမှုတွေမှာဤသူပြည်သားတွေနဲ့အတူတူဘယင်ကြီးပါပါလာတော့ဤသူပြည်သားတွေကပါတာအံ့အားသင်ရတာပေါ့အဲ့တော့သူဓမ္မတယောက်ကပြောဒီဘယင်ဟာကျုပ်တို့ကိုဒုက္ခပေးမဲ့ဘယင်ပဲတဲ့တပ်ပလိုက်ရမလားတဲ့ဘယင်ကြီးမိလာတယ်ဆိုတော့ပြန်လွတ်ပေးလို့လည်းမဖြစ်ဘူးလွတ်ပေးရင်သူတို့တွေအကုန်လုံးနော်ရာဇတန်သင်နော်အဖမ်းခံရမယ်ပေါ့လွတ်ပေးလိုက်ရမလားအဲ့တော့ဓမ္မနော်လွတ်ပြရမှာတတ်ပလိုက်ရမလားတဲ့နော်လွတ်ပြရမှာမဟုတ်တတ်ပလိုက်ရမလားတဲ့ဒီဘင်းမတတ်ပြင်ဒုက္ခပေးမှာအဲ့တော့ဓမြခေါင်းဆောင်ကြီးကပြောတယ်အေးတတ်တာတော့တတ်တာပေါ့ကွာဒါပေမဲ့မတတ်ခင်လေးမှာရှင်ဘယင်ကြီးရဲ့ဥညွန့်နာလေးတော့ခံကျင်တာသူ့ရဲ့ဘဝမှာနော်ဟဲ့ရှင်ဘယင်ကြီးရဲ့ဥညွန့်နာနော်တကယ်ကိုရေမြစ်တင်းပြည့်ရှင်မင်းကြီးမင်းကောင်းမြတ်မြတ်ကြီးကိုယ်တိုင်ကသူ့ကိုယ်တိုင်အလေးပြုရတယ်ဥညွန့်ရတယ်ဆိုတာမျိုးကိုဘဝမှာတော့ရရှိသွားခြင်းနဲ့ဓမ္မခေါင်းဆောင်ကြီးအတွေ့ပြီးအဲ့တော့ဘယင်ကြီးကိုဥညွန့်လာတော့ငါခံကျင်သေးတယ်ပြီးမှတတ်တာပေါ့ကွာဒီလိုမျိုးပြောဟုတ်ပြီနော်ကြားရတယ်နော်အဲ့တော့တဲ့ဘယင်ကြီးကပြောတယ်မောင်မင်းတို့ကတဲ့ကျုပ်ကိုတတ်လို့ပဲရမယ်ဘယင်ဆိုတဲ့နေရာကိုတော့တတ်လို့မရဘူးလူပဲတတ်လို့ရဘယင်ဆိုတဲ့နေရာကိုတော့တတ်လို့မရဘူးကျုပ်သေးသွားလဲဘယင်နေဆိုတဲ့နေရာကိုတယောက်ယောက်ကဝင်ယူအောင်ပါပဲကျုပ်သာသေးသွားတာဘယင်ဆိုတဲ့နေရာကမသေးသွားဘူးလူသာသေးသွားတာဘယင်ဆိုတဲ့နေရာမသေးသွားဘူးကျုပ်သေးသွားလဲနောက်တယောက်ကဝင်လာမှာပဲအဲ့တော့ဘယင်ကိုတောင်မှတတ်တဲ့ဓမြတွေဆိုပြီးတော့နောက်တတ်တဲ့ဘယင်ကလည်းမင်းတို့ကိုမြေလန်ရှာဖွေပြီးတော့မင်းတို့ကိုဖန်စီနော်ချုပ်နှောင်ပြီးတော့အပြစ်ပေးလိုက်မယ်မောင်မင်းတို့ပို့ပြီးတော့ညှိုးတေးကြလိုက်မယ်ဘယင်ကိုယ်တော်တက်တဲ့ဓမြတယ်ဆိုပြီးတော့ညှိုးတေးကြလိုက်မယ်အဲ့လိုမျိုးပြောတယ်ဓမြခေါင်းဆောင်ကတွေ့ဝေသွားတယ်ဟုတ်တာပဲငါဒီဘယင်ကိုတက်လိုက်ရင်နောက်တက်လာတဲ့ဘယင်ကငါတို့ကိုရှာပြီးတော့ပဲငါတို့ကိုအညှိုးတေးနဲ့လိုက်ပြန်တက်မှာအဲ့လိုမျိုးတွေ့နော်ဓမြတွေ့ဝေပြီးတော့ဗာပြောလဲဆိုတော့ဒါဆိုရင်တော့ခမားကိုကျုပ်လွတ်ပေးမယ်နော်လွတ်ပေးစီခြင်းရင်တော့တတ်တော့မတတ်တော့လွတ်ပေးစီခြင်းရင်တော့ကျုပ်ကိုဥညွန့်ရမယ်အယိုသေးပေးသွားရမယ်ပြီးမှပေးလွတ်ပြီးမှပေးလွတ်အဲ့တော့ဘယင်ကြီးကဗာဆက်ပြောလဲဆိုလို့ရှင်ကျုပ်အသေးခံမယ်အသက်သာအသေးခံမယ်ကျုပ်လို့ဥညွန့်သွားတဲ့သူတော့မဖြစ်ချင်ပြရမှာကြောက်လို့ဓမြတွေကလှုပ်ပေးမယ်လို့ပြောလို့ဥညွန့်ရတဲ့ဘယင်တော့မဖြစ်ချင်ဘူးဟမ်ဘယင်ကြီးအဲ့လိုမျိုးပြောတယ်တိုင်းသူပြည်သားတွေရဲ့လေးစားဂါရဝပြုမှုကိုခံယူပြီးဖြစ်တဲ့အတွက်လေးစားခံထိုက်အောင်နေထိုင်ဖို့အတွက်ကကျုပ်ရဲ့တာဝန်ပဲဒီဘယင်ကြီးကဓမြလက်ထဲကလွတ်လာတယ်မာလို့လွတ်လာတာလဲအယိုသေးပေးရင်လှုပ်ပေးမယ်ဆိုလို့အယိုသေးပေးပြီးထွက်လာတာဆိုတာတော်တော်ရှက်ဖို့ကောင်းတယ်အဲ့တော့ကျုပ်အပေသာခံသွားမယ်ဟုတ်ပြီနော်ဓမြရဲ့အောက်မှာတော့အငြင်းမခံဘူးတက်ချင်တက်ပလိုက်ဒီလိုမျိုးပြောနော်အဲ့တော့ဓမြကြီးကဟာခမရတော်တော်ကြီးကျယ်တဲ့ဘယင်ပဲခမရတော်တော်ကြီးကျယ်တဲ့ဘယင်ပဲခမရကျုပ်တို့ကိုဥမညွန့်ခမရကိုလှုပ်ပေးတာတွေတတ်တာတွေမလုပ်တော့ဒီလူတွေကိုကျုပ်တက်ပြစ်မယ်သူနဲ့အတူတူဖမ်းထားတဲ့သူတွေဓမြကပြောတယ်ခမရကိုတော့မတတ်ဘူး
ဟုတ်တယ်လေတတ်မယ်ဆိုတော့လည်းနောက်ပရင်ကသူတို့ကိုဖမ်းအောင်မယ်သူတို့ပေးမယ်ဆိုတော့လည်းအယုဒ္ဓိသူကအယုဒ္ဓိပြုတာခံတယ်အဲ့တော့ခမားအယုဒ္ဓိမပေးရင်ဒီလူတွေကိုအကုန်လုံးကျုပ်တက်ပြက်ပြည်သူပြည်သားတွေအဲ့လိုပြောတော့ဘရင်ကမလုပ်လဲဆိုတော့တခါလဲငုံငနေဒူးထောက်ချလိုက်ပြီးတော့ဓမြအိုအယုဒ္ဓိပေးဓမြအံ့ဩသွားဘရင်ကြီးကဓမြကိုအယုဒ္ဓိပေးပြီနော်အယုဒ္ဓိပြုတ်ခံရတဲ့ဓမြအကြောတဲ့စိတ်သွားအံ့ဩသွားအံ့အားတင်သွားစိတ်သိမ့်နေပါထသွားဘယင်ကြီးရဲ့ဥညွန့်ဖို့သူခံလိုက်ရတော့တကယ်ဖုံးကံရှိတဲ့ဘယင်ကြီးရဲ့ဥညွန့်မှုခံလိုက်ရတဲ့ဓမြခေါင်းဆောင်ခမကြောတဲ့စိတ်မြစိတ်သိမ့်ထဟာဘလို့ဘယင်လဲသူ့ကိုတတ်မယ်ပြောတော့လေအသက်တောင်မငဲ့ကွက်ပဲနဲ့ရာဇဂုံအတွက်ဒူးမထောက်ဘူးလို့ပြောတဲ့ဘယင်ကျုပ်အသက်သာအသေးခံသွားမယ်ဘယ်တော့မှခမားလို့မင်းတို့လို့ဓမြရဲ့အောက်မှာတော့ဥမညွန့်မှုလို့ပြောတဲ့ဘယင်ဟာအခုဒီဘက်မှာတခြားလူတွေပြည်သူပြည်သားတွေတတ်မယ်လဲပြောလဲပြောမဆိုင်မတွားတခါတည်းဒူးထောက်ပြီးတော့ဓမြလို့ခေါင်းဆောင်မျိုးဓမြဘိုးခေါင်းဆောင်ကိုတော့မှအယုဒ္ဓိပေးတဲ့ဘယင်နော်အဲ့ဒီဘယင်ကြီးကညီပြင်းမှာပြပြမှောက်ပြီးတော့ဓမြခေါင်းဆောင်ကိုအယုဒ္ဓိပြုတ်နေတယ်အဲ့တော့ဓမြဘိုးကြီးကဓမြခေါင်းဆောင်ကြီးကဒါမှတကယ်ဘယင်အစ်စ်ကွာဒါမှတကယ်လေးစားထိုက်တဲ့ဘယင်ဘယင်ကကိုယ့်ရဲ့တိတ်ခါဘယင်တိတ်ခါကိုကိုယ့်အသက်ထက်တန်ဖိုးထားတဲ့ဘယင်ဟုတ်တယ်သေခြင်းသေမယ်ဘယင်ဆိုတဲ့တိတ်ခါတော့အကြမခံနိုင်ဘူးဒါပေမဲ့အဲ့ဒီလိုမျိုးဘယင်ကတိုင်းသူပြည်သားတွေရဲ့အသက်ကိုအဲ့ဘယင်သူထိန်းထားတဲ့ဘယင်တိတ်ခါထက်ပူပြီးတော့တန်ဖိုးထားတဲ့ဘယင်မလားတိုင်းသူပြည်သားပြည်သူတွေရဲ့အသက်ကိုသူဂုံအတွက်ထပ်ပူတန်ဖိုးထားတယ်သူဘယင်တိတ်ခါထက်ပူတန်ဖိုးထားတယ်ပြည်သူတွေရဲ့အသက်ကိုဘလောက်လေးစားထိုက်တဲ့ဘယင်ကွာတယ်နော်ကိုယ်ကိုစဉ်းစားကြည့်နော်လောကမှာအဲ့ဒီလိုဘယင်မျိုးတွေကမရှိဘူးနော်ပြောင်းပြန်ဘယင်တွေကပေါ်တယ်ပြန်ယူယူနေတဲ့သူတွေကပို့ပေါ်တယ်နော်ပြည်သူတွေသေခြင်းသေးငါချမ်းသာရင်ပြီးရောငါအာဏာရရင်ပြီးရောငါခေါင်းဆောင်ဖြစ်ရင်ပြီးရောတဏ္ဍာငလုံးပေသွားလဲအေးတာပဲငါဘယင်ဖြစ်ဖို့အရေးကြီးတယ်ဆိုတော့အယူဘယင်တွေဟာကဘာမှာပေါ်တယ်နော်အဲ့တော့ဓမြဘူကြီးဖြစ်တဲ့သူဟာမျက်ရည်တွေပါဝဲလာဘယင်ကြီးရဲ့အပြုတ်အမူကိုအံ့ဩကြက်သိမ်းထလေးစားလုံးအားကြီးသူ့ကိုဒူးထောက်နေတဲ့ဘယင်ကြီးကိုကြည့်ပြီးပြည်သူတွေကိုကြည့်လိုက်တော့လဲပြည်သူတွေသူတို့အတွက်ဒူးထောက်နေတဲ့ဘယင်ကြီးကိုကြည့်ပြီးလေးစားချစ်ခင်မှုတွေဝမ်းနဲ့ချီကွဲမှုတွေနဲ့ပြည်သူတွေအဆမျက်ရည်တွေဖန်ခံထားရတဲ့ပြည်သူတွေအဆမျက်ရည်တွေဝဲလိုက်ဘယင်ကြီးကိုအရန်ကိုလှိုက်လိုက်လဲလဲနဲ့ကိုမြတ်တာတပ်ဝင်ချစ်ခင်ဒါမျိုးတွေဖြစ်ဒါမှတကယ်ဘယင်အဲ့လိုမျိုးဖြစ်နေတဲ့အချိန်ဓမြဘိုကဘယင်ရဲ့ရှေ့မှာဒူးထောက်ချလိုက်ပြီးတော့ထပါမြတ်သောမင်းကြီးကျွန်တော်ခွင့်လွတ်ပါကျွန်တော်ခွင့်လွတ်မင်းကောင်းမင်းမြတ်ကိုအသက်ရှင်လျက်နဲ့မြင်ခွင့်အခုလိုမျိုးเนาะမြင်ခွင့်ရတာကကျုပ်သေးပြောပြီးကျုပ်သေးပြောပြီးเนาะဒီလိုမင်းကောင်းမင်းမြတ်ဟာကဘာမှအယံရှားတဲ့ဘယင်မျိုးသူ့ရဲ့မျက်စိရှေ့မှောက်မှာအသက်ရှိထင်ရှားမြင်လိုက်ရတာကကျုပ်သေးပြောပြီအဲ့ဒီတော့နော်သေရင်တော့မှနော်ကျုပ်သေရင်တော့မှမြတ်ပြီကျုပ်သေရင်တော့မှမြတ်ပြီအဲ့တော့လက်နက်နဲ့ဓမြတွေလက်နက်ကင်ဓမြတွေကိုတော့မေတ္တာနဲ့အနိုင်ယူနိုင်တဲ့ဘယင်ကြီးခန္ဒီတီးခန့်ခြင်းနဲ့ဆုံးမတတ်တဲ့ဘယင်ကြီးအဲ့လိုဘယင်ကြီးခေါင်းဆောင်ခေါင်းတယောက်ရဲ့စွန့်လွတ်အနစ်နာခံတတ်တဲ့မင်းကောင်းမင်းမြတ်ဘယင်ကြီးမင်းကောင်းမင်းမြတ်ဘယင်ကြီးပြည်သူပြည်သားတွေအတွက်ကိုယ့်ရဲ့အသက်ဘယင်သိခါကိုပါချနှင်းပြီးတော့ပြည်သူတွေကိုတန်ဖိုးထားတတ်တဲ့ဘယင်ကြီးဘယင်ကြီးအဲ့ဒီလိုမျိုးတာဝန်ယူမှုတာဝန်ခံမှုနဲ့လေးစားထိုက်မှုတွေကိုလမ်းပြပေးတဲ့မင်းကြီးကိုကျုပ်အတိုင်းအဆမရှိကြည်ညိုပါれဆိုပြီးတော့ဓမြထိုင်ရှိခိုးဓမြခေါင်းဆောင်ထိုင်ရှိခိုးเนาะအဲ့တော့ကျွန်တော်လဲ
ခေါင်းဆောင်တယောက်ဖြစ်တယ်ဓမြတွေရဲ့ခေါင်းဆောင်သူလည်းခေါင်းဆောင်ကောင်းတယောက်ပဲကျုပ်လည်းခေါင်းဆောင်ကောင်းဖြစ်ချင်တယ်အဲဒီတော့အခုကျုံဓမြအပြစ်တွေအားလုံးကိုကျုပ်ပဲတာဝန်ခံပါရစေကျုပ်ရဲ့နောက်လိုက်တွေကိုတော့အပြစ်ကနေလွတ်ပေးပါကျုပ်ကိုပဲအပြစ်ပေးပါကျုပ်ကိုဖမ်းဆီးခေါ်ဆောင်သွားပါကျုပ်ကိုပေတံချမှတ်လဲရတယ်ချမှတ်လို့တဲ့စိုက်တဲ့ပြစ်ဒဏ်ကိုသာချမှတ်လိုက်ပါအခုလိုမျိုးမင်းကောင်းမြတ်ဘယင်းကြီးချမှတ်သမျှအပြစ်တွေကိုကျုပ်တယောက်တည်းခံယူပါမယ်ကျုပ်ရဲ့နောက်လိုက်တွေကိုတော့နော်မတတ်ပါနဲ့ပေါ့ဓမ္မဘုရားအဖန်းခံဘယင်းကြီးရဲ့အဆုံးအမကိုခံယူတယ်ခေါင်းဆောင်ကောင်ပီတာခဲ့တဲ့ဓမ္မဘုကြီးကိုလေးစားအရင်ခံရှိတဲ့နောက်လိုက်ဓမ္မတွေကလည်းနော်နောက်လိုက်ဓမ္မတွေလည်းသူတို့ခေါင်းဆောင်နဲ့နီးတူလိုက်ပြီးဒူးထောက်ပြီးတော့ရှင်ဘယင်းကိုတောင်းပန်ကြတယ်ဝိုင်းပြီးတောင်းပန်တော့နောက်လိုက်ကောင်းလဲပီတာတယ်ဓမြတာလုံနေတာเนาะခေါင်းဆောင်ကလည်းခေါင်းဆောင်ကောင်းပီတာဓမြခေါင်းဆောင်ဓမြနောက်လိုက်တွေကလည်းနောက်လိုက်ကောင်းပီတာတယ်ဓမြတာလုံနေတာသူတို့ကလည်းလေးစားထိုက်တဲ့သူကိုလေးစားတဲ့ជីညိုထိုက်တဲ့သူကိုជីညိုတယ်အဲ့လိုဝိုင်းတောင်းမှန်ကြတယ်ရက်နေတဲ့ပြည်သူတွေကလည်းသူတို့အတွက်ရက်တီပေးခဲ့တဲ့ဘယင်းကြီးကိုဒူးထောက်ကြတယ်ဆိုတော့ပြည်သူတွေကလည်းဒူးထောက်ဓမြခေါင်းဆောင်ကလည်းဒူးထောက်ဓမြနောက်လိုက်တွေအကုန်လည်းဒူးထောက်ဘယင်းကြီးရဲ့အောက်မှာအားလုံးပြပြဝဒူးထောက်ကြတယ်ကဲကြည်စမ်းဘာမှနော်မတုံ့ပြန်ပဲနဲ့ကောင်းသောမေတ္တာခံဒီနဲ့အနစ်နာခံလို့တဲ့စိတ်ရဲ့အောက်မှာအားလုံးကပြပြဝတ်သွားကြဘယင်ကြီးရဲ့နော်ဒီအရှိန်ဝါနဲ့ပေါ့နော်အဲ့တော့မင်းကြီးကဒူးထောက်တဲ့နေရာကနေထပြီးတော့ဓမြဘူကိုထူလိုက်တယ်မောင်မင်းကဓမြဖြစ်ပြီးတော့စိုးသွမ်းပေမဲ့ခေါင်းဆောင်အဖြစ်လေးစားစရာကောင်းတဲ့ခေါင်းဆောင်ကောင်းတယောက်ပဲဓမြတော့ဓမြပဲခေါင်းဆောင်ကောင်းဖြစ်တယ်နော်ကောင်းတယ်ဒီလိုလေးစားစရာစိတ်မျိုးရှိတာကောင်းတယ်ဒါမှခေါင်းဆောင်ကောင်းပြီးသားမှာတာဝန်ယူတဲ့နဲ့တာဝန်ယူထိုက်တယ်အဲ့တော့ဒီလက်စွပ်ကိုယူပါဘယင်ကြီးကသူ့ရဲ့လက်စွပ်ကြီးကိုချွတ်ပြီးတော့ဓမြကိုပေးအဲ့ဒါကိုပေးလိုက်ဒါအဖိုးနဲ့လက်စွပ်ဆိုပေမဲ့ဘယင်ကိုယ်တိုင်ဝတ်တော်မူတဲ့လက်စွပ်ဖြစ်တယ်ကျုပ်ရဲ့အထိုင်းမှလည်းဖြစ်တယ်အဲ့ဒီလက်စွပ်ကိုယူပြီးတော့နန်းတော်ကိုလာခဲ့ပါလာခဲ့ပါနော်ဒီနေ့ရတင်ရထိုက်တဲ့ငွေပမာဏထက်နော်သုံးစကိုစုအဖြစ်လာထုတ်ယူပါဒီလက်စွပ်နဲ့ပြီးတော့နော်ပြည်သူပြည်သားတွေငွေတွေကိုပြန်ပေးလိုက်ပါမင်းတို့ဓမြတိုက်ထားတဲ့ငွေတွေကိုပြန်ပေးလိုက်အဲ့ဒီငွေတွေထက်များတဲ့သုံးစကိုငါချင်းညင်မယ်နော်ချင်းညင်မယ်မင်းလည်းတိုင်းပြည်အတွက်စစ်မှုတန်းကျင်နေဆိုလို့ရှိရင်เนาะဒါတွေများတွေ ਨੇ တိုင်ပင်ပြီးတော့ငှက်စီလာခဲ့ပါအဲ့လိုမျိုးပြောဓမြကိုလည်းအပြစ်မပေးဘူးမပေးတဲ့ပြင်ခုနလိုစူချသွားတယ်ပြည်သူတွေပြဿနာတွေကိုပြန်ပေးလိုက်မင်းလည်းဓမြမတိုင်နေတော့ငှက်စီမှာတာဝန်ထမ်းဆောင်ခြင်းလက်စွပ်နဲ့အတူလာခဲ့လက်ခံမယ်ဘာမှလည်းမင်းတို့အပြစ်မယူဘူးကဲတခါလဲသိမ့်သွင်းပြတ်ခေါင်းဆောင်ကောင်ဓမြဓမြတော့ဓမြဖြစ်နေမယ်ခေါင်းဆောင်ကောင်းစိတ်သက်ရှိလို့ဘယင်ကချီးမြှောက်တယ်လီဒါကောင်းစိတ်သက်ရှိလို့ချီးမြှောက်တယ်နော်အဲ့လိုမျိုးတွေပြောပြီးတော့ဘယင်ကြီးကယာစားအိမ်တွေအပြည့်နဲ့ထွက်သွားတယ်ထွက်သွားတဲ့မင်းကြီးရဲ့ကြောပြင်ကိုဓမြကောင်းဓမြရဲ့နောက်လိုက်တွေကဖန်ခံထားတဲ့ပြည်သူပြည်သားတွေအားလုံးကလေးစားကြည်ညိုစွာနဲ့ငေးမောပြီးတော့ကြည်နေပါတော့တယ်နော်ပုံပြင်စတိုရီလေးကတော့ဒါပါပဲပုံမျိုးစတိုရီလေးရတာပါပဲเนาะအဲ့တော့ဒီစတိုရီလေးကနေအသိပညာတွေအတွေးတွေအများကြီးရသွားမယ်လို့ထင်ပါတယ်เนาะလီဒါကောင်းတယောက်ရဲ့စိတ်ဓာတ်ကိုလည်းတွေ့ရှိသွားလိမ့်မယ်လို့ထင်ပါတယ်เนาะကောင်းဆောင်ကောင်းစိတ်ဓာတ်ဆိုတာဘယ်လိုမျိုးလဲအဲ့ဒါဒါဒီနေ့အားလုံးတောင်းဆိုတဲ့အတွက်ရွေးချယ်ပြီးတော့မျှဝေပေးတဲ့ပုံမျိုးစတိုရီလေးဖြစ်ပါတယ်လို့ဒီနေ့65ပုံမြောက် live လေးကနေเนาะရှိပါမှာပြောခဲ့တဲ့အောင်မြင်မှုဆံရာအချက်လက်တွေမိကုံအမေးဖြေတွေနဲ့အတူဒီပုံမြင်လေးနဲ့65ပုံမြောက် live လေးကိုအဆုံးသတ်ပါတယ်။ဟုတ်ပြီနော်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။